အားလုံးပဲမင်္ဂလာပါဆရာတင်မောင်မြတ်ပါလာပြန်ထားတဲ့ဟာချင်းရဲ့ waiting မျောအပိုင်းလေးကိုကျွန်တော်ဆက်လက်ဖတ်ပြပါမယ်ခင်ဗျာလင်းဒီတဘာဝအရာလူကြီးတယောက်ဖြစ်သည်မာနာဤရေတင်လုံသောအပြုတ်မှုကြောင့်စိတ်အနှောက်အယှက်ဖြစ်သွားသည်အဲ့ရတဲ့တွင်လည်းရင်ညနေကအကြောင်းပြန်စဉ်းစားနေသည်တော့ပြန်ပြေးလိုက်ခြင်းကိုမှန်သည်ဟုထင်နေသည်သူ့လူကိုလိုက်မိရင်ကြေတနာတွေမိခိုးမဆုံးမူမဆုံးဖြစ်တော်မည်ရန်စုကိုကလေးပေးလိုက်ပြီးကလေးကလင်းတယောက်ယမတ်စန္ဒကိုတတိတမစဉ်ဖြင့်ထိန်ထားသည်မာနာနှင့်ပတ်သက်၍အချစ်မကြုံဘူးအမည်စောင့်ထိန်ခဲ့သည်မာနာနှင့်လက်ထက်ဖြစ်မှလားရှူးရူကိုကွာရှင်းနိုင်မှလားကုတိတူမသေးချသည်ထို့ကြောင့်ဒီကိစ္စကိုအချိန်ယူရမည်ဟုလင်းကနားလည်ထားသည်အပြင်ဘက်တွင်တစမိမမိုးရေပေါက်တွေတဖြောက်ဖြောက်ကျနေသည်မျက်စိစုံမိတ်ပြီးလင်းအိပ်ဖို့ကြိုးစားသည်သို့တော်အတန်တန်ကသူ့ကိုမေ့နေသည်မင်းသူ့နဲ့တူတူမအိပ်ချင်ဘူးလားသူလန့်သွားတယ်လက်ဆတ်တက်တော့သူ့ဤဒုတိယအတန်သူ့ပြန်ဖြေသည်ဟဲ့အချိန်မတန်သေးဘူးစိတ်လိုလိုက်ရင်ငါတို့ညောင်စလုံးရဲ့ဘဝပြတ်မှာပေါ့ဒုတိယအတန်ကပြန်မေ့သည်မင်းတကယ်သူနဲ့ချစ်ပွဲဝင်ခြင်းမလားအမှန်တမ်းပြောမယ်အဲ့ဒီစင်တီမရောက်ချင်သေးဘူးငါသူ့ကိုချစ်တယ်သူ့ကိုမခွဲနိုင်ဘူးဒါနဲ့အတူအိပ်ဖို့ကိစ္စဘာမှမဆိုင်ဘူးငါတို့ချစ်ကသွေးသားပေါ်မှာအခြေခံတဲ့အချစ်မျိုးမဟုတ်ဘူးတကယ်လားမင်းသူ့ကိုတကယ်မလိုချင်ဘူးလားငါစိတ်ကငါထိန်းနိုင်တယ်ငါဆန္ဒကိုချုံအုပ်နိုင်တယ်သူ့ကိုငါရဲဘော်ရဲဘက်ကြောက်လို့ပဲဆက်ဆံမယ်မင်းလည်းရပါဘူး။ဒါဆိုတခြားရဲဘော်ကြောင့်လည်းမင်းညနေတိုင်းလမ်းလျှောက်ပါလား။မင်းနဲ့သူနဲ့ကြာမှာမမြင်ရတဲ့နှောင်ကျိုးတွေရှိနေပြီမဟုတ်လား။ကောင်းပြီ။အဲ့ဒါဟုတ်တယ်ထားပါ။အဲ့ဒါနဲ့လက်မထက်ခင်အတူတူနေကြရမှာလား။တယောက်နဲ့တယောက်ချစ်နေရင်ပြီးရပဲ။ဘာလဲ။မင်းကလောကနေတည်သမားလား။ဒါပေါ့။ငါလောကဆရာဝန်ပဲ။စစ်ဖို့တယောက်ပဲ။ငါဘဝကကလောကနေဒီကိုတောင်းဆိုနေတဲ့အလုပ်မျိုးပဲသူ့ဆန္ဒကိုမင်းမလိုက်ရောတဲ့အတွက်သူ့ဘက်ကဘလောက်ခံစားရမယ်ဆိုတာကိုမင်းစဉ်းစားမိရလားအဲ့ဒါတော့သိမသိချာဘူးသူ့ကိုထိခိုက်စေလို့တဲ့ဆန္ဒငါမှအလျင်မရှိဘူးထိခိုက်တယ်ဆိုရင်လေသူ့ငါ့ကိုခွဲလို့ရလိမ့်မယ်ဘသူမချစ်ချင်ပဲနေပါမလဲမလွဲတာလို့ငြင်းရတယ်ဆိုတာသူနားလည်ရမှာပေါ့ဒုတိယအတန်ငြိမ်သွားပြီးသူအိပ်ပျော်သွားတယ်ဟုတ်ဝေတော့လွင့်မျောသွားခြင်းအလွန်ထူးဆန်းတဲ့အိမ်မက်တစ်ခုကိုညကမြင်မှတ်ခဲ့သည်ရဲသက်တရပပေါင်းများစွာပြက်ပြက်ချင်းချင်းမြင်နေသည့်အိမ်မက်သူငငယ်ကကြည်ပြင်းခဲ့သည့်နေရာသို့ပြန်ရောက်သွားသည်ရှုမဆုံးတော့သည့်ဂျုံငင်းကြီးရဲ့ကိုသူလျှောက်သွားနေသည်အချိန်ကနေရသည်နေကြီးနွနွတွင်လေနွနွကလေးတိုက်ခတ်နေသည်သူကငမားတံကိုပခုံးကိုထမ်းပြီးလေကလေးချုံကအေးအေးလူလူရှောင်းနေခြင်းဖြစ်သည်လင်းရေလေဒီလာဟိတ်မိန်းကလေးတယောက်ခေါ်တာလှည့်ကြည့်လိုက်သည်မိန်းမငယ်တယောက်ဥကောင်းပေါ်တွင်အနေရောင်စားဘဝချုံထား၏သို့တော့အခြားအဝက်မပါငမားတံကိုပြစ်ချခဲ့ပြီးသူ့ခွာနောက်သို့ရှောက်သွားသည်ဂျုံမင်းတွေကသူ့ခါလောက်ရှိသည်အနားရောက်တဲ့အခါသူ့ခေါင်းနှင့်ချုံထားသည့်ဘဝမရှိတော့သို့တော့မျက်နှာကိုသပင်တွေဖုံးနေသည့်ဖြင့်ဘသူဘဝမှမသိသူ့ရင်တွေတင်းတင်းခုံးလာသည်နိုးလာတော့ချွေးတွေရှွှဲနေသည်အော်လက်ဆတ်တော့အိမ်မက်ပါလားအမျိုးသမီးမျက်နှာကိုပြန်ဖော်ကြည့်သည်ရေးရေးမြပေါ်လာသည်သို့သောမသက်ကွယ်လမောင်းနဲ့အမှတ်ပါလေးကိုတော့မှတ်မိနေဘသူများပါလဲအတိအကျွမ်းတဲ့လမောင်းမှာအမှတ်ပါသည်မင်းကလေးတယောက်မှမရှိမှောင်နေသည့်ခန္ဓာတွင်မင်းချမ်း၏ဟောက်တန်ဖြင့်စူညံနေသည်အတွင်းခံပါမိထလေလိုက်ရည်တခါမှတည်လို့မဖြစ်ဘူးကဲ့သူများတွေပြောတဲ့နောက်ကြာဝူသည်သူအိမ်တော်မကြခင်လူစင်မမှီရလာဟုသူ့ကိုယ်သူတန်လျာဖြစ်ခဲ့ဘူးသည်ဘယ်မိန်းကလေးနဲ့မှရည်စရာကြီးစားမဖြစ်ဘူးကဲ့တမီးကလေးရာမှသူ့ကိုယ်သူယောက်ျားပိသားမှစိတ်ချသွားသည်သို့တော့သူများတွေနဲ့မတူတာတော့အမှန်ပြဿနာတစ်ခုခုများရှိနေပြီလားဂျုံငင်းကမိန်းကလေးကိုတတိယရနေသည်အတိအကျွမ်းတဲ့ကတရားရောက်ဖြစ်ရင်ဘလို့
ကောင်းလိုက်မလဲပြုကမုတ်တန်တဲ့အတူမနက်9နာရီခွဲနဲ့ထားရသည်ပြီးတော့မင်းချမ်းတဲ့အတူပြေးထွက်လာခဲ့သည်နှစ်မိုင်ထပြေးရသည်နေတိုင်းထပူမောနေချွေးတွေလည်းပူထွက်နေတလန်းလုံးဟောဟဲလိုက်နေသည်ခေါင်းတွေလည်းအုံနေသည်အဆောင်ပြန်တော့အခန်းထဲတွင်ဂျင်တီယန်းကရောင်းနေနေပြီသူကညချူတီဆင်းရသဖြင့်ပြေးဖို့မလိုဘေဟီရီအပြုံးဖြင့်လင်းကိုလှမ်းပြောသည်ဟစ်ဆရာနဲ့ဘလို့လဲညကအိမ်မက်ကောင်းတယ်ထင်တယ်လင်းမျက်နှာတစ်ခုလုံးထူးပူသွားသည်အဲ့ရခင်ကိုကရဆွဲယူပြီးအဝတ်လျှော်စလုံးနဲ့ပြစ်ထည့်လိုက်ဂျင်ကအရေပြီးမရှက်ပါနဲ့ဗျာဒါတဘာဝပါမင်းချမ်းကလည်းဝင်ပြောသည်တဘာဝမှာတကယ်တဘာဝကိုဆိုရင်တပတ်တခါအဲ့လူမျိုးအိမ်မက်မှတ်တယ်ဂျင်တီယန်ကထောက်ခံသည်အေးကွာငါလည်းတူတူပဲသူနဲ့ဆလုံးအခန်းထဲမှာထွက်သွားစေချင်လှပြီသူ့တို့ဂျင်ကရေကျက်ကျက်နဲ့သူ့ကိုစနေသေးသည်အိမ်မက်ထဲမှာဘယ်သူနဲ့တွေ့ရဆိုတာသိပါတယ်ဗျာအေးအမင်းညမနဲ့ကွာကျွန်တော်မှသာမာနာဟုလို့ညမမျိုးရှိရင်လင်းကိုပြေးရကြာပြီပေါ့ဗျာပြောပြီးနှစ်ယောက်သားရေကျက်ပြန်သည်လင်းပြေးစရာမြေမရှိတော့ဆက်ပြတဲ့တောင်းနဲ့အဝတ်စလုံးကိုယူပြီးရေချူးဆောင်သည်တို့တုတ်ချီတင်ခဲ့ရသည်လေစဘွဲပေါ်နေဆိုင်ရတရက်ရောက်နေသည်အလေကပြက်နေပြီဟင်တန်ကျိုးစာပါလားအကူကြီးရိုက်လိုက်တဲ့တန်ကျိုးစာအဖေဆုံးပြီအမြန်ပြန်လာပါတဲ့အဖေကြောင့်စဉ်းစားနေမိသည်ကွင်းထဲတွင်အလောက်ကိုကျူးကျူးဆော့ဆော့လှုပ်တော့လဲစင်ရည်တည်တဲ့စင်ရင်လာသည်အဖေမျက်ရည်တွေကျလာသည်မျက်ရည်ကပြားကပြားတုပ်ပြီးခွင့်ကိစ္စနဲ့လူကြီးကိုတွားတည်သည်1969ခုနှစ်ຫນွေဦးတွင်စစ်စင်းရုံအသင့်ပြင်ဆင်ထားခြင်းဖြစ်နေဆက်တွင်တရုတ်တပ်များနှင့်ရုရှားတပ်များပဋိပက္ခဖြစ်နေခြင်းလင်းကိုအထက်ကခွင့်မပေးနိုင်ကြအကွက်လုံးသူထံယွမ်200ပို့လိုက်ပြီးကောင်းကောင်းမွန်မွန်တကြိုပေးဖို့စာရေးလိုက်သည်အဖေကမသေးခင်မှာဖခင်မှာပြုစုခဲ့သည့်ရှူးရုကိုကျေးဇူးတင်သည့်အနေဖြင့်အိမ်ကိုလင်းအားပေးခဲ့သည်လာပေါင်းများစွာလင်းမှိုင်းနေသည်ဘသူနှမစကားမပြောခြင်းညနေတိုင်းမာနာနဲ့လမ်းလျှောက်ရင်လည်းရန်ခါရင်စိတ်နဲ့ကိုမကတ်တလို့ကြောင်စီစီဖြစ်နေတဲ့သည်ဆရာဖေအတူပါမသွားနိုင်လို့စိတ်ပြက်နေရလားဟင်အေးဟုတ်မလားမသိဘူးစင်စစ်ခေါင်းထဲတွင်အတွေးပေါင်းစုံပြည့်ကျက်နေသည်ရှူးရုကိုမချစ်တော့လဲတနာသည်သူခင်ဗျာယောက်ျားယူပြီးကလေးကတခါမှတက်တောင်တက်တာနေရသည်မရှိခဲ့တိုးတော့ဒီအတိုင်းဆက်နေသွားဖို့လဲမဖြစ်နိုင်အချစ်ကိုအကြောင်းပြုသည့်အိမ်ဆောင်ရေးမျိုးဖြစ်ပြီးရှေ့သွားနောက်လိုက်နေသည့်မိမလူနှင့်ဆိုရင်ညီမြကောင်းနေမည်နည်းဒီလိုအိမ်ဆောင်ဖက်မျိုးရွေးချယ်권ရှိလျင်မာနာမတပါအခြားမရှိပြီလောလောဆယ်ရင်တော့မာနာကမိမနဲ့ကွာရှင်းဖို့စောင်းပန်းရေးချီပြောစပြူလာပြီဒီကြောင့်မာနာစကားစမိလို့တိုင်းလင်းကအကြောင်းအရာပြောင်းပြတ်တတ်သည်ဇွန်လတညရင်စစ်ဘက်မှမြို့အုပ်ချုပ်ရေးမှူးတယောက်နှလုံးရောဂါဖြင့်ကွယ်လွန်သွားသည်နေမကောင်းခြင်းမူဆေးရုံသွားပြကြည့်အောင်မယ်လို့မိမကိုပြောခဲ့ပြီးထီးတစ်ချောင်းနဲ့ထွက်လာခဲ့သည်လူကတောင့်တောင့်တင်းတင်းအကောင်းပကတိကနေရုတ်တရက်သေဆုံးသွားခြင်းဖြစ်သည်ခလေးသွင်းရောက်ရုတ်တရက်ဖာတဆူလေးများဖြစ်သွားကြသည်မိမသည်လည်းမမျှော်လင့်ပဲနာရီပိုင်းတွင်မှုတ်ဆိုးမှဖြစ်သွားရရှာသည်သူ့ကိုမာနာမြင်မှုသည်စိတ်မကောင်းဖြစ်သွားသည်လို့လောလောဆယ်ဆယ်လည်းဖြစ်သွားသည်နောက်တစ်နေ့တွင်လင်းနေဆုံးတော့ကစားကွင်းထဲလမ်းလျှောက်ရင်းမာနာစကားဆသည်ဘဝဆိုတာနေ့မြင်ညမြောက်ပဲเนาะညပြောက်ပဲเนาะဆရာဘဝကိုတွေ့တာပြီးတပင်တမန်အလုံးလုံးနေကြတာအတိတ်ပဲရောရှိပါမလားဆရာအဆိုးပဲကြီးမကြည့်နိုင်လေအဲ့လိုတွေးနေရင်တော့ဘယ်နေလို့ပြောတော့မှာလဲသူ့ဖြူပဲတပင်ကိုမိပြီးမာနာရက်လိုက်သည်လန်ဘတ်ဆက်ပြီးလိန်ချိုးနေသည်ပြီးတော့ရီဝီဝီမျက်လုံးမှန်းနဲ့လင်းကိုမော့ကြည့်၍တစ်ဆူဆူအတန်ဖြင့်ပြောသည်မနာဒီလိုကြီးဆက်မနေခြင်းတော့ဆရာမရင်မရဘွားနဲ့ဘလောက်ကြာခဲ့ပြီလဲဆက်ဘာလို့တခုခုမလုပ်တာလဲဟင်မင်းဘာပြောနေရလဲမနာဒီတိုင်းဆက်မသွားခြင်းတော့မနာကပါလဲဆရာချစ်သူလားဟင်အငယ်အနောင်လားเสียตะคุกๆတော့ပြတ်အောင်လုပ်ဖို့ကောင်းပြီ။ကိုဘာလုပ်နိုင်မှာလဲမာနာကြီး။
ရှုကို꽈ရှင်းဖို့ပြောပြီးမာနာနှစ်ခါတင်းတင်းစိတ်ထားလိုက်တယ်မာနာကိုကြည့်နေရမှလင်းမျက်နှာလွှဲလိုက်ပြီအဲ့ဒါအလောကြီးလို့လို့မရဘူးမာနာရဲ့အကောင်းဆုံးနည်းလမ်းတွေရှာရမယ်ထင်သလောက်မလွယ်ဘူးဘာမလွယ်တာလဲ꽈ရှင်းပြပါလို့ပြောပြီးတော့ तू ဘာပြောလဲကြည့်ပေါ့မင်းနားမလဲပါဘူးကွာဘာကိုနားမလဲရပါလဲသူ့ကိုဖဏဟောင်းတည်ရင်လွတ်ပြလို့လွတ်ပြလို့မရဘူးလေခံလုံးနဲ့အကြောင်းပြချက်ပေးရမှာပေါ့မဟုတ်ရင်လူတွေကဝိုင်းပြောကြမှာပေါ့အဲ့ဒါဆို꽈ရှင်းခွင့်ရမှာမဟုတ်တော့ဘူးလေဆရာသူ့ကိုမချစ်ဘူးမဟုတ်လားဓာတ်ထက်ကောင်းတဲ့အကြောင်းပြချက်ဘာမှရှိမလဲမဟုတ်သေးဘူးလေဒီမဲ့ဆရာတခုခုဆရာဆုံးဖြတ်တော့လေစောင်းရမြှော်ရတဲ့အလုံးနဲ့မာနာသေးတော့မယ်မာနာဖက်လည်းတစိတ်လောက်ကြည့်လိုက်ပါဦးမာနာအခုထိဆရာချစ်သူဘဝတောင်မရသေးဘူးမာနာတရှုပ်ရှုပ်ငိုချလိုက်သည်ပြီးတော့လှဲ့ထွက်သွားဖို့ပြင်သည်မာနာခဏတစိတ်လောက်နားထောင်ပါဦးကွာနားထောင်ကြရပါများပြီလေမာနာကလည်းကွာတစိတ်နားလည်းပေးပါနော်နားလည်းပြရတဲ့အလုပ်ကိုမာနာဆက်မလုပ်ချင်တော့ဘူးဆရာ။ဆရာတခုခုမလုပ်ရင်ဖြတ်လိုက်ကြရပဲကောင်းမယ်။ပြောပြီးမာနာထွက်သွားသည်။လဝါနဲ့ပါဇက်နဲ့ပိတ်လျက်သူ့စပင်ပေါ်တွင်သစ်ဖြူကောက်အဖက်ကလေးပါသွားသည်။တခွဲဘက်မှကိုချိုးကွေ့ပြောက်ွက်သွားသည့်အချိန်လင်းငေးနေသည်။ခံစားမှုတွေထုံထိုင်းနေ။ချက်တိုက်လျင်အုပ်စုတစုခုအဝေးတွင်နေဇဘတ်သို့ပြန်သွားသည်ပါတမ်းမှမကြရငွေရောင်ပြန်သွားငှက်ကလေးများအလားထုံးလေးမှဆာ၍သူတို့နှစ်ယောက်စိတ်လှုပ်ရှားမှုလွန်ဆွဲဝဲကျင်းမှကြ၏ဒင်းကတယောက်တည်းနေရသူထို့ကြောင့်မာနာနှင့်မတွေ့တော့စိတ်ငြိမ်းချမ်းမှုကိုတယောက်တည်းကြိတ်ရှာနေသည်သို့သောမာနာကိုလှမ်းမြင်လျင်မကြည့်ပဲမနေနိုင်သူငေးကြည့်နေမှသိလျက်မာနာကသူ့ကိုပြန်မကြည့်ပဲရှောက်သွားတတ်သည်အချားလူတွေနဲ့ရွှေရွှင်ပြပြရေရံမုံမုံစကားပြောနေတတ်သည်အရင်လိုကောင်းကုတ်မလျှောက်တော့ပဲမျက်နှာကိုချီပြီးရှောင်နေသည်ကိုလင်းတတိထားမိသည်အချားမိန်းကလေးတွေလိုလှလှပပပြင်ဆင်ဝက်စားလာတာကိုတွေ့ရသည်တရေရှူးဝနဲ့အစ်ဝက်စီထားသည်ညနေတိုင်းကြက်တောင်ရိုက်သည်ခေါနဲ့အာနဲ့ sorry ခေါနဲ့အာနဲ့မိန်းကလေးတယောက်အဖြစ်အချားဆရာမလေးများနဲ့ရင်ပေါင်းတန်းနေသည်သူ့ကိုဒီလိုခေါင်းမသည်မိန်းကလေးဟုလင်းလုံးဝမထင်ခဲ့ပေ။ခေါင်းထဲတွင်ရှုပ်ထွေးနေပြီးအသက်ရှူမွားသလိုတက်ပြင်းခဏခဏချနေရသည်။ခေါင်းထဲကအရှုပ်အထွေးများရှင်နေရောက်လာသည်လား။သူ့ငါ့ကိုတကယ်ချစ်တာမဟုတ်ရဲ့လား။စိတ်ထဲနဲ့အရှုံးသမားကြောက်လို့ခံစားနေရသည်။အပေါင်းအသင်းတွေကသူတို့အခြေအနေကိုကြည့်ပြီးဘာဖြစ်တာလဲမေးကြရင်။သူ့ကိုစောင့်ခိုင်းတယ်လေ။မစောင့်နိုင်ရင်သူ့တဘောပေါ့။ကိုကအိမ်ဆောင်တယ်ပဲ။ဒါဆိုကွဲကြပြီလားထင်တာပဲမြို့သိမ်းစိတ်တို့အဆိုင်ခက်ကြီးလာတဲ့ကလင်းတယောက်စောင့်ကြည့်ရမှဖြစ်လာတယ်ကနာမငြင်းရင်တော့စောင့်ကြည့်ရင်အာရုံစူးစားရမှသူ့စိတ်တွေငြင်းငတ်တေးလေလို့လွင့်ကျင်အောင်လွင့်နေတယ်အဲ့ရမပြောသောညများကနှိမ့်ဆက်ဆပြူလာတယ်မာနအတွက်စာနာမိပါတယ်ရှင်နာမိပါတယ်သူခမဇလန်းစားဖို့မျှော်ရင်းဆောင်ရင်ဇလန်းကဆုံးမလို့ဖြစ်နေတယ်သူ့ဘဝကလည်းနောက်ဆောင်ဝိုင်းတစ်ခုကိုဆွဲဖို့ကြိုးစားရင်ကြိုးစားရင်မူလအစမူလဆောင်ဝိုင်းတွေကထွက်လို့မရပဲပြိမ့်မိနေသည့်ဘဝမျိုးအချစ်သည်အချစ်ခွန်အားသည်အရာမချင်းဖြစ်နေသည်အချစ်သည်သူ့ဝိညာဉ်နဲ့ဝေဒနာတစ်မျိုးလိုဆွဲကပ်လာပြီးအသေးကြွေခြင်းရှင်နှင့်အခြင်းများသာထင်ကြနေတော့သည်မာနာနှင့်သာမတွေ့လျင်ငြိမ်သက်သည့်ဘဝလမ်းကြောင်းကိုပြန်ရောက်သွားနိုင်ရင်ဘလောက်အေးချမ်းနိုင်မလဲတင်းတင်းရောင်ရွှဲခြင်းအပြည့်ဖြင့်ဘဝရေပြင်းနာပြင်းငြိမ်ငြိမ်သက်သက်နေပိုင်းနဲ့အလုပ်တွေပိုလို့သည်မူလတောင်ဝန်အပြင်လူနာမှတ်တမ်းဟောင်းတွေကိုစနစ်တကျပြန်စီသည်အခြားစည်းရုံးအလုပ်တွေအောက်ခြေသိမ်းတွေရှောက်လုပ်သည်ဘာမှစဉ်းစားချိန်များအောင်အုံနောက်ကိုအလုပ်တွေနဲ့ဖိထားသည်ကိုကိုကိုထိန်းလာနိုင်သည့်အခါသူ့ဘဝတွင်မိမမလိုတော့ဘူးအမျိုးသားနှင့်စေယုံကဝင်တဲ့အားလုံးကိုထမင်းစားဆောင်တွင်ညစာကြွေသည်အခမ်းအနားမဆမီနိုင်ငံရေးမှူးဆန်ကမိန့်ခွန်းပြောသည်ပထမဦးဆုံး
စဖုံမှုများကိုကိုကြီးချက်ပြုတ်ပေးသည့်သူနာဘုဆရာမအားကျေးဇူးတင်ညာပြောသည်ထို့နောက်တရုတ်ပြည်သူပိန်သန်းကလေးဤနေထူနေမြဖြစ်သောအမျိုးသားနှင့်အကြောင်းပြောသည်ပြီးတော့တနတ်ကိုပါတီကထိန်းထားကြောင်းရှင်းပြသည်ပြီးမှပရိသတ်ကိုလက်ဝှေ့ပြပြီးကဲရဲဘော်တို့ပျော်ပျော်ပါပါစားတော့ကြပါဟုနှိကုံချုပ်သည်လင်းကခေါင်းဆောင်များထွက်ပြင်ထားသည့်စပွဲစီလျှောက်သွားသည်ဟင်းပွဲတွေနှင့်ဝိုင်ပလင်းတွေကအရှံပဲပရိသတ်ကတူတွေထောင်ပြီးအမျိုးမျိုးဆုတ်တောင်းကြတယ်ပြီးတော့ရဲတန်းတွေဝေါကနေထွက်လာတယ်တဆက်တည်းဇွန်းတန်ပကန်တန်စကားတန်တွေစီးထွက်လာတယ်ဟင်းလျာအားလုံး၈မျိုးအယိုးလို့၅ခင်ဝက်နံရိုးချိုခြင်းဝက်မြစ်ခြင်းကြက်ဥမှွေကျော်စသည်စသည်စပွဲတန်းနဲ့ဝိုင်းနေနှလုံးဂျုံအရက်တစ်ချိုင်းနဲ့ဘီယာကိုတော့အီယာမစလုံးကြီးနဲ့ထဲထားပေးသည်လင်းနဲ့မာနာထိုင်သည့်စပွဲကတိတ်မွေးတောင်းနဲ့တယောက်လှမ်းမြင်နေရသည်သူနှစ်တစပွဲတည်းအတူထိုင်ရသည့်အရာရှိများကဟဟပပစားတော့နေကြတော့လဲလင်းမစားနိုင်ကောင်းကောင်းစားမှုတမင်အစာခံရလာတော့လဲဘိုက်ပြည့်တယ်လို့ဖြစ်နေသည်တစ်ဖက်ကငဲကြည့်လိုက်တော့မာနာကိုလှမ်းမြင်ရသည်လမောင်းတစ်ဖက်ကတင်းတင်းပေါက်ပေါက်တင်လျက်ဘယ်ဘက်ကအစင်းရောင်ကြွေတို့မခွက်ကြီးကန်ရသူ့နောက်စပွဲနဲ့ထိုင်နေသည့်လင်း၏အခန်းပေါ်ဂျင်တီယန်ကိုလှမ်းကြည့်ပြီးမာနာကခက်ကြယ်ပြောလိုက်သည်ဝိုင်ကပထမတန်းစားပဲနော်လမောင်းကိုပြတင်းပေါက်ပေါ်မှာဖဲလိုက်ပြီးလက်ချောင်းကလေးများဖြင့်နှာခေါင်းကိုပွတ်လိုက်သည်ပြီးတော့တခိခိရင်နေသည်သူ့အတန်ကိုလင်းကြတော့မျက်နှာနှွေးကနေဖြစ်သွားသည်အတူထိုင်နေသည့်တက်လက်ပိုင်ဆံဝမှတယောက်ကလင်းကိုအကျဉ်းသားလေးတန်းဖြင့်လှမ်းပြောသည်အသားလုံးကျော်တိတ်ကောင်းနေဆရာကြီးကြည့်ပါဦးလင်းကအသားလုံးတစ်လုံးတူနှစ်လှမ်းယူပြီးစားကြည့်သည်သူ့ရှာပေါ်တွင်တူဟုကျော်နှင့်တိတ်မထူဘီယာကလည်းတောက်လို့မကောင်းဝူးကြည့်ဝေကုန်တစ်ခွက်သာတောက်လိုက်သည်မောလာချင်းတစ်ခုပဲအရသာတွေ့သည်ခဏခဏလေ့ကျင့်တတ်နေ၏မာနာကတော့သူ့စပွဲတွင်ရဲကမောကဖြင့်ပြောနေသည်ပါလိနှစ်ဖက်နေများလျက်ဝိုင်ခွက်ကိုမြှောက်၍အချားခွန်များနဲ့တိုက်လိုက်မော်လိုက်နဲ့ဆ iam မမှန်တာတော်တော်တောက်နိုင်တာပဲနောက်စပွဲမှာဂျင်တီယန်ကလှမ်းပြီးချီကျူးသည်ပြီးတော့မာနခွက်တဲ့ဘေးကထပ်ဖြစ်ပေးသည်တော်ပြီအိုးရှန်ရကုန်တော့မှာပဲဟိုခြာဆန်းမှာဘီယန်ရီရှန်ကြကုန်တော့မာနကရဲသည်ခေါင်းပေါ်မှာပန်ကားတွေတအားလည်နေသည်တို့တော်လင်းချွေးပြန်နေဆက်မစားခြင်းတော့အချမ်းဧည့်သည်တွေကိုရုံခန်းထဲမှာလှုပ်ဆရာရှိသည့်ကြောင့်ပြောပြီးထွက်လာခဲ့သည်မာနစပွဲနားရောက်တော့ရှက်ပြီးပြောသည်မာနကြားမှာရွတ်လဲကြည့်အောင်လေဘာလို့အရန်တောက်နေရလဲဆရာတော်ကကူတောက်ပေးနေရလေမထီမဲ့မြင်ပြုံပြီးဘီယာခွက်ကိုမှော့ပြန်သည်စပွဲမှာလူတွေအားလုံးညံ့ပြီးအကဲခတ်နေသည်လင်းကဘာမှဆက်မပြောတော့ပဲထွက်လာခဲ့သည်ဥထုပ်ပြော်ကိုလက်ထင်ကြေမွသည့်ထိဆုပ်လျက်ကျူနာတော်တော်ဖြင့်သွားပြောမိသည့်အတွက်နောင်နာရနေပြီဒုတိယအတန်ကသူ့ကိုစူပူချိန်မောင်းပြန်နေမင်းကမတုံ့မင်းဘယ်တော့မှသင်ငန်းစာရမယ့်ကောင်မဟုတ်ဘာဖြစ်လို့သူ့ကိုမင်းမိတ်မပြစ်နိုင်ကြလဲသူ့ဘာသာဘလောက်တော့မင်းအပူပါလားလေးတော့ဆက်ဆက်စေးရုံဝင်တစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေသည်လက်နက်ကန်အဆောင်ရဲဘော်မှလည်းလူသွားလူလာကင်းမဲ့နေသည်လင်းကတန်းလျားများနောက်ဘက်မှဝင်းပြင်ဘက်ပန်းသစ်တော့ဆိုင်ခင်းစီတို့အထက်လန်အတိုင်းရှောင်းလာခဲ့သည်အသည့်တွေခုပြီးပြီးသို့တော်အချိန်ကြံနေသေးသည်မြင်းသွန်းကောင်တောင်ဆောင်းနဲ့မျက်စားနေသည်တစ်တော်နဲ့မှလူငယ်တယောက်တချင်းဆူနေတဲ့ကြမ်းအာကြီးငိုင်းရိုင်းတော့ငချင်းမီပုံစံအုပ်စုဖွဲ့ပြန်သားနေကြ၏လင်းကကြောင်တုံးတုံးပေါ်တွင်ထံပြီး secret မိညိလိုက်သည်စေးရုံကိုအပေါ်စီးမှမြင်းနေရ၏နေဝင်ချိန်ဖြစ်၍စေးရုံမိချို့လင်းနေပြီစေယုံမြင်ကွင်းကိုအပေါ်စီးမှကြည့်ရသည်မှာစေယုံကြီးတယောက်နဲ့တူးနေသည်ခြံစည်းရိုးပတ်လည်တွင်ချင်းရှုပင်တွေစီးရည်ရည်နှင့်မြို့ထဲဘက်မှကားဟွန်းတံများတက်တက်ကြားနေရသည်လင်းတက်ပြင်းချလိုက်သည်ရှင်ထဲတွင်နာကျင်နေသည်ဆော့ဆော့ကအဖြစ်ကိုတွေ့ပြီးတနှုံနှုံဖြစ်နေသည်သူ့ငါ့ကိုတမင်အရွယ်တိုက်နေရတာဒါမှမဟုတ်မုန်းသွားလို့လားသူ့ကြံမာရီကိုသူဂရုစိုက်တင်တယ်ဗောမင်းမကြီးကတော်တော်အတိအခက်ပါလားလူတော်ရဲ့မှာရှက်ဖို့ကောင်းလိုက်ကြကို့ပြင်းနေကိုခံရခြင်းပဲဟုသဘောထားလိုက်
ไอ้นางเนี่ยที่อ่ะคลีเอฟที่อยากเชื่อเพียงสั่นตัวสั่นไล่ไม่ได้กูยืดดูมาพิวไม่มีมือบ่ตัวเนี่ยบาพิลูอ่ะพี่มาพี่นายอะไรบาพิลูตัวอนาคตมาไม่แข็งแรงจบไปตัวไม่พี่ไล่จอมันสิ่งที่มีคุริกูมองจีบจุนิโรมานานับว่ามาปางเนี่ยปล่อยเลยตัวมองเนี่ยเมื่อนาจะเป็นเราหนีเนี่ยเนี่ยหลังจากทายอะไรดิปาลูยามันมันดีไปเจ้าเนี่ยทุกเรื่องมานาก็ตัวกูพี่พักกันเช่นวันนี้เมื่อนาอะไรเสียยี่ดึงงูจุนิมานาไม่เข้าในนู้นเสียไอ้ลูกลงเลยมีแม่ลูกมาอยู่ยังไงบ้างมานาก็เสียยี่ดึงไรเช่นพี่มังงูเนี่ยมังงูวานเนี่ยกว่ามานาไม่กังลงว่าไม่กังเมื่อนาก็เลยเสียมาเท่าเดิมเท่าเดิมเจนเจนพัฒนาเลยมานาจะเป็นรีเจนน่ะจะต้องนั่นเลยดิมีผู้จองในเรื่องย่าจะสาบด่าลูกอาปีแกบงย่าดิไม่เลยบอกว่าบ้าไม่ใช่บ้ากูก็ไม่ร้องเลยลิงก์ป้องวิจิงก็ทิ้งแล้วเวจีดิเสียงเวียนเปลี่ยนไปเป็นจุ๊ยจิงก็ซีเมียนชูบ่าวเฉยไม่เข้าละมานานั้นตัวก็มองจีได้ดิปีจ๊อเมียนลาจ้าไปเสียงลูกชายในแต่เพียงมานาต้องใจเดียวเวลาไปเสียคุณที่มาส่งได้บุญเนาะไอ้หลวงเบี้ยวมาเนี่ยกว่าไอ้อาจารย์เนี่ยเทียนสุลูกไม่ดีละมาตีเบาเม้นเต้าจ่ามีอะไรเทียนเนี่ยเฮ้ยมันมีอะไรเบาหน้าขวดเทปะแต่ไม่เม้ไอ้เรามาเต้าผู้กับไปตาแทะเสียตีละจะมาดีเนี่ยที่อภิวสิสิลีพยายามจะเนี่ยมาจะมาหนีจากไอ้ผู้บ่าวเสียมานายไม่มูนี่บาเลยบาลูอะไรวะเก็บเบี้ยวซะมาเสียเบี้ยวเส้นเดียวก็ไม่รู้จริงมั้งล่ะมานาก็ตู้เย็นเนี่ยก็ถอดไหลดิปีโร่เสียดิเสียมางูช้าไหลดิลิงก์ตู้ก็ละมาเอามาตั้งไฟไหลปีเรียนยามไม่รู้มานาเสียจะมาก็ไม่รู้จริงมั้งล่ะจะมาเบี้ยวเฮ้ยล่ะตัวไหมเส้นยาวจังหมดล่ะชิงหายงเวตเต็มอยู่เว้ยเห็นยังไม่ยาวอีท่าว่าอุกละกาเก่ามาป้ามาต้องทำยังไงเก่ามาลาตัวไหมมานากันเลี้ยงอุกเต็มสวยเหลือเกินลงนี้เป็นเลี้ยงอุกเต็มตัวเป็นเส้นอันใดปีชาลากีมานายังทุยังทุเนี่ยป้าลาดิเห็นไม่ยาวล้อล้อเสียตัวลิงค์เขาเลี้ยงมือไปจริงเลยโอ้มาในวิธีเสียตัวมานะเขาเลี้ยงมือไปจริงเลยสังกูเชื่อว่ากูขมน้อยได้เพียงน้ำบ่ก็เล็กขอตัวเองยันนี่เล็กอยู่ลูกสังยันนั่นที่เสียมาจะตายเนี่ยตัวโตอีตุลูพามามาเปลี่ยนนั่งเงินเลี้ยงจูเปลี่ยนเลยดิมานะมูนี่ลูกว่าจูเปลี่ยนสุดเลี้ยงอาทิตย์สวยบีสบีดิเสียมาลีรุ่ยเจ้าหน้าเฮจิจันยิจารีเสียงนี่จะเป็นลมลมานะจะไม่เปลี่ยนใจดิมานะเสียงนั้นคือชูลายบีคือเปลี่ยนใจดินี่เป็นเรื่องยากจะทราบว่าเรื่องปัทมาอุจงมุดิมีตัวมีปีโรเสียงนี้จะอุดมในดิเสียมาเลยที่พี่เปียจังเลี้ยงไม่มาในความสมบูรณ์ตัวเลี้ยงน่ะเส้นลายเราดิทีนี้มาชิวเนี่ยแต่งเป็นยาเรามีเจ็ดสิบมาขึ้นยาไปเลยที่มาเจอบ้านแม่คุณย่าไปงานกูสละน่าท้องพิจารณาสวีดาบ้าง